Yo, what's up, Alome? Mingalaba. General Mishbuba. So, join me. Regional map here. So, about regional map. So, WGA, Hurlot, Rare, Second Lane, Ebenea, Second Lane map here. So, John Sky, me, I'm Bioven, to the agent, Dio Shame. So, let's go. Okay, so, General, who to the agent, Shadow, you know. In addition, a platform, if you support a fine, you are my home, yeah, you know. So, General Tima, to the agent, Alamo, Label Shea, Second Lane, Ebenema. 3G နဲ့ WG နဲ့ပေါင်းပြီးလောက်ထားတဲ့ airband ပေါ့နော်ဆိုတော့ကျွန်တော်တို့ကအခုနားထောင်မှာတော့ second lane တစ်ချင်းပဲဖြစ်ပါတယ်။ဒါကြောင့်ဆိုလို့ရှိရင်ကျွန်တော် sky အမြင်ပြောပြတဲ့သူ့ရဲ့အချင်းကိုစားပြီးနားထောင်မယ်။ So let's go. ကိုယ်ကိုတင်ထားတဲ့ကောင်ပဲမင်းနာမည်ကဒမ်ဘူးနေထိုင်အရန်အေးတာသူ့နာမည်ကြမကြီးပင်တန်ကျဲကြီးအော်တလွန်းတော့သူ့နာမည်ကြစပီကာဒီဘက်ကုံပြီးရှောက်ရှောက်လုံးလုံးမင်းနာမည်ကြကားတယ်အပူတွေတင်ထားတဲ့ကောင်ပဲမင်းနာမည်ကဒမ်ဘူးနေထိုင်အရန်အေးတာသူ့နာမည်ကြမကြီးပင်တန်ကျဲကြီးအော်တလွန်းတော့သူ့နာမည်ကြစပီကာဒီဘက်ကုံပြီးရှောက်ရှောက်လုံးလုံးမင်းနာမည်ကြကားတယ်ပူရာကနေလေမင်းတို့ပူရာကြတော့ဘီယာဘိုက်မင်းမိမပူတာကြတော့ဇီးတင်တယ်လို့ခေါ်တာအစားအသောက်ကြိုမာခြင်းရင်တင်ရတာကအော်တာကောင်းမလေးကိုပတ်ဆက်ထုတ်ပြီးသွားခေါ်ရင်လည်းအော်တာအဲစားလိုက်လားလေစားတာကြီးอ่ะချစ်စင်လိုရောမှာပဲကောင်းမလေးကိုခေါ်တာအော်တာဖြစ်သွားတာတော့အော်တာချင်းတူတူပဲစားရတော့ငါပျော်တယ်ယာညောင်းကြတော့ဆဲတယ်ပြောပြီးနဖာကြီးကြတော့ကလော်တာဝတ်ဥကိုချက်တယ်ပြောအချိုးတွေကြတော့ထဲ့တာအချိုးတွေကြတော့ဝတ်ဥကိုဒဲအိုးတဲ့ထဲ့ချက်တာဟာလာမဟုတ်ဘူးလေဟိုဟိုလှဲ့တဲ့ဝတ်ဥကဒီလိုလှဲ့ရတယ်ဟိုချက်တဲ့ဝတ်ဥကကြတော့ဝတ်သားရဲ့ဘိုက်တဲ့ဥလေမဟုတ်ဘူးလေလို့မဟုတ်ဘူးလေကြောင်တော့ကြောင်ပါသားနေကြဒီဥနာမင်းပေါ်မှာစေတနာငါလက်ကြတော့ပြန်ပေးတာကဝေဒနာနဲ့ပြဿနာအကောင့်သေးရင်ညက်တယ်ခေါ်ပြီးသပင်းဆိုလဲညက်တာငါရစရက်တာဘတ်စကားကမှတ်တိုင်မှာရက်တာအပူတွေကိုတင်ထားတဲ့ကောင်ပဲမင်းအဲကျစ်စင်ဘလို့ကြီးလေတချင်းကြီးอ่ะစားပြီစောနာကခေါ်ရက်စ်ခေါ်ရက်ပြီးတော့အခုရက်ပြီးတော့အခုခေါ်ရက်စ်ခေါ်ပြန်လာမယ်ပေါ့နော်ကျွန်တော်ပြန်လာထောက်ကြည့်အောင်မေကဒက်ဘူးနေပူတွေကိုတင်းထားတဲ့ကောင်မင်းနဲ့မင်းရဲ့တပ်ဘူး။အော်ဟုတ်တာပဲ။ဒါဘာလို့လဲဆိုတော့တပ်ဘူးထဲမှာရေနွေးတွေရှိလို့ပူတွေကိုတင်းထားတာပေါ့။ Okay ။ထိုင်အရန်အေးတာသူ့နာမည်ကြမကြီးပင်။အာနေထိုင်အရန်အေးတာသူ့နာမည်ကမကြီးပင်။အော်အဲ့ဒါလည်းဟုတ်တာပဲ။ဘာလို့လဲဆိုတော့မကြီးပင်ရဲ့အရေးကအပင်တွေတော်တော်များတယ်မလို့တော်တော်လေးအေးတယ်ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်အရင်တော့ကကျွန်တော်အဖွားအိမ်မှာကျွန်တော်တွားနေခဲ့ဦးတယ်ပေါ့ငယ်ငယ်တုန်းက။အမှဆိုလို့ရှိရင်အိမ်နောက်ဖေးမှာမကြီးပင်ကြီးရှိတယ်။အဲမကြီးပင်ကြီးအောက်မှာကျွန်တော်တို့ကနွေရာသီဆိုလို့ရှိရင်သွားသွားပြီးတော့ဆော့တာပေါ့နော်အကလေးတုန်းကကြတော့အပြင်မှာဘလောက်ဝဲပူနေပူနေအဲမကြီးပင်အောက်ရောက်သွားပြီးဆိုတော့လုံးဝတခြားနေရာရောက်သွားလို့တော်တော်လေးကိုအဲနေရာလေးက OAS လေးဖြစ်နေအောင်ဆိုတော့ That's right တန်ကျဲကြီးအော်တလွန်းတော့သူ့နာမည်ကစပီကာတန်ကျဲကြီးအော်တလွန်းတော့သူ့နာမည်ကစပီကာအဲအဲ့လည်းဟုတ်တာဘာလို့လဲစပီကာလေးကတန်ကျဲပုံပြီးရှောက်ရှောက်လုံးလုံးမင်းနာမည်ကကားတယ်လီဘကုံကြီးချက်ချက်လို့မင်းနာမည်ကကားရယ်အော်ဟုတ်တာကားက၄ဘင်းရှိတယ်ဒါပေမဲ့လေတချို့ကားတွေ7ကားတွေပဲရှိရပဲဆိုတော့ဟုတ်တယ်မလားအဲ့ဒါဆိုရင်ဘယ်လိုပြောမလဲโอเคကျွန်တော်အခုနားထောင်ကြည့်ရလားဆိုရင်တချင်းကကျွန်တော်တို့ဘယ်လိုပြောရမလဲကျွန်တော်ငငယ်တုန်းကလို့ဖတ်ကြတယ်လို့စကတာလားစကဟွက်လားဘယ်လိုပြောလဲမသိဘူးစကတာဖြစ်မယ်လို့တော့ထင်တယ်ပေါ့နော်အဲ့လိုစကတာမေးတဲ့အမေးဖြေလေးတွေကိုအဲ့လိုမျိုးတချင်းလှုပ်ဆူတာလိုမျိုးခံစားရတယ်ပေါ့နော်တော်လေးရောမိုက်ရဲအဲ့လိုပုံစံမျိုးဒီဘက်မှာလောက်တာတိတ်ပြီးတော့မတွေ့ဘူးသူလိုအဲ့လိုဇကတာတွေကိုတချင်းပုံစံမျိုးလောက်တာကြီးရောအခွေဆိုတော့တော့ဆက်ပြီးတော့ကြည့်ရအောင်အပူတွေတင်ထားတဲ့ကောင်ပဲမင်းနာမည်ကဒက်ဘူးနေထိုင်အရန်အေးတာသူ့နာမည်ကြမကြီးပင်တန်ကျဲကြီးအော်တလွန်းတော့သူ့နာမည်ကြစပီကာဒီဘက်ကုံပြီးရှောက်ရှောက်လုံးလုံးမင်းနာမည်ကြကားတယ်အချင်းချင်းတွေကက်ကက်ဖဲ့ပေါင်ဖို့မီးခင်များလားပိုရှင်နားမှာလမ်းအချင်းချင်းတွေကက်ကက်ဖဲ့ပေါမုံမီးခင်များလားအဲ့ဘာလို့ပြောရချင်းချင်းနေကက်ကက်ပဲပေါမုံမီးခင်များလား What the hell ငါညက်တာကြသွားကြကောင်းမလေးတွေပေါ်ရပေါင်းကြီးလို့ကောင်းတော့သွားချောင်း Good good တဘောကြရတယ်အဲ့နေရာလေးကိုမင်းတို့တွေပဲစောင်းစောင်းပေါ်ရကြတော့ကောင်းကြတဆ
ဲတက်လီမရခဲ့ရခဲ့တဲ့အလီဘော်လီဟိုမှာဒီရအလီပြုတ်တာသူပြုတ်တဲ့အလီဘော်လီသွားပြီးချက်ချက်ဦးလေးကြိုက်တဲ့ຢာကကွန်ရမရွှဲမျက်နှာဖောင်းတဲ့ဦးလေးကြိုက်တဲ့ຢာကြပြီဘူးကြတော့အုတ်တာဖဖကြတော့ဖုံးတာရေကိုဖယ်တော့စစ်တယ်ပြော့ရေထဲစင်တော့နဲ့တာများတော့အဖြစ်စည်းတာကားပါသူစည်းတာကြတရေအကြမခံပြက်စည်းပြမယ်ထုတ်လိုက်တာကတရေပဲအပူတွေကိုတင်ထားတဲ့ကောင်ပဲမင်းနမယ်ကဂျက်ဘူးနေထိုင်အရန်အေးတာသူ့နာမည်ကြမကြီးပင်တန်ကျဲကြီးအော်တယ်လုံးတော့သူ့နာမည်ကြတပီကာဒီဘက်ကုံမီရှောက်ရှောက်လုံးလို့မင်းနာမည်ကြကားတယ်အပူတွေတင်ထားတဲ့ကောင်ပဲမင်းနမယ်ကဂျက်ဘူးနေထိုင်အရန်အေးတာသူ့နာမည်ကြမကြီးပင်တန်ကျဲကြီးအော်တယ်လုံးတော့သူ့နာမည်ကြတပီကာဒီဘက်ကုံမီရှောက်ရှောက်လုံးလို့မင်းနာမည်ကြကားတယ်ဆိုတော့တချင်းကလုံးဝအဖောက်တလိုက်ပေါ့နော်လုံးဝဖောက်တော့ထားတာဆိုတော့တချင်းကဒါပဲပေါ့နော်ချင်းပုံစံကတော်တော်ဆန်းနေဆိုတော့ C4D မှာမှတယောက်ဖြစ်တဲ့ WG ကတော့ကျွန်တော်အများကြီးတော့ပြောစရာမလိုဘူးထင်တယ်သူ့ရဲ့ပုံစံကတော့2019ဘတ်ချာရဲ့လောက်မှာတော်တော်လေး influence ရှိခဲ့တယ်ပေါ့နော်သူ့ရဲ့ပုံစံတွေကတော်တော်လေးကိုမိုက်တယ်ကျွန်တော်တို့ဒီဘက်ခင်မှာတိတ်ပြီးတော့မြင်ရလေးမြင်ရတာမရှိရဲ့rap ပုံစံမျိုးကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒီချင်းမှာဆိုလို့ချင်းလဲသူဆိုွားတဲ့ပုံစံဒီတော့ဖတ်ရတဲ့ဇကထဇကဝက်လို့ပုံစံမျိုးတွေကိုသူကနေပြီးတော့တချင်းပုံစံလို့ဆိုတာပေါ့တော်တော်လေးရောမိုက်ရဒီချင်းရတယ် okay နေ့ region လို့ွားတဲ့ video ကတော့ WG နဲ့ Street G ရဲ့ဇကလင်ဆိုတဲ့ချင်းပဲဖြစ်ပါတယ်တော်တော် region video ဆက်ပြီးကြည့်နေဆိုလို့ချင်းကျွန်တော်ရဲ့ channel တွေ subscribe လုပ်လို့တောင်းဆိုပါတယ်ပြီးတော့ region ဆိုချင်းရဲ့ချင်းမျိုးရှိရဆိုလို့ချင်းလဲကျွန်တော်ရဲ့ Telegram channel နဲ့ Facebook Messenger မှာလာပြီးတော့ပို့လို့ရပါတယ် okay guys အားလုံးကြည့်ကျွန်တော် region video တွေနောက်တစ် vlog တွေမှာပြန်ဆိုကြပါမယ် peace အပူတွေကိုတင်ထားတဲ့ကောင်ပဲမင်းနာမည်ကဂျက်ဘူးနေထိုင်အရန်အေးတာသူ့နာမည်ကြမကြီးပင်တန်ကျဲကြီးအော်တယ်လုံးတော့သူ့နာမည်ကြတပီကာ